္ဂလာပါရှင်မင်္ဂလာပါခင်ဗျာ DBB ရုပ်မြင်သံကြားရဲ့ Academy အထူးစီစဉ်ကနေကြိုဆိုပါရစေဟုတ်ကဲ့ပါကိုညီငယ်ရေအခုဆိုလို့ရှိရင်လေ Academy စကားတင်းက6ကားရှိရယ်နိ8ကားတွေကိုပြသနာတာဒီနေ့ဆိုရင်ဘယ်နှကားမြောက်ပြမလဲမသိဘူးရှင်ကျွန်တော်တို့ပထမက3ကားပြပြီပေါ့နော်ဒီဟုတ်ကဲ့အခုဒီနေ့တော့ကျွန်တော်တို့နောက်တစ်ကားထပ်ပြပါမယ်ဟုတ်ကဲ့အဲ့တော့ဒီသုံးပြပါနော်6ကားတွေက Academy ရွေးထားတဲ့ဒီရွေးချယ်ရေးဖွဲ့ကရွေးထားတဲ့ကားပေါ့နော်အဲ့တော့ဒီကားတော့ဒါရိုက်တာဝင်းထွန်းထွန်းရိုက်ထားတယ်တေဥဆောင်နေတိုးမင်းရစာမိုးရံစုံထွန်းထွန်းဝင်းနဲ့တက်မုံမြေဒီခိုင်သိန်းကြီးတို့တင်စာဝန်ကြော်တော့အများကြီးပါပဲတေဥဆောင်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီကားလေးကိုကျွန်တော်တို့နမူနာနော်အရင်ဆုံးလေးဖွင့်ပြလိုက်အောင်ပါခင်ဗျာဟုတ်ကဲ့ပါရှင်ဒီကားလေးကိုလည်းကြည့်ရှုဖို့ခံစားကြည့်ကြဖို့နမူနာတင်ဆက်ပေးလိုက်ပါတယ်ရှင်ဆုံးပြူဆုံးပြူရဆုံးပြူဆိုလို့လူတွေကကြောက်တယ်ယွန့်တယ်မိသားသမီး၃ယောက်တည်းကဟာဒီကောင်မိုက်ရိုက်ဆုံးပဲဆုံးပြူကပါတယ်တဲ့ခမည်းကြောင့်ဆုံးပြူလို့ခေါ်တယ်မဘုံနေနေကနာမည်ကိုပြောမုံတိုင်းအကျွေးတောင်းတော့ငါနားလဲပေးလို့ရတယ်ဒါပေမဲ့ငါတို့မိသားစုကိုနှိမ့်ချပြီးပုတ်ခတ်တော့ငါတင်းတာမစ္စတာမအောင်တော့မင်းဘွဲမရဘွဲမရတော့မင်းပြညာမတက်ဘူးပြညာမတက်တော့မင်းကစင်စားဆုံးပြတ်နိုင်ဆိုမရှိဘူးမင်းကြောင့်ငါလူပိပြီးတော့တင်းတော့ပဲမုံတိုင်းရဲ့မေကိုပါနဲ့မေရဲ့အမေကလွယ်ပြီးဆုံးပြူတော့ခေါ်တဲ့ကောင်ငါတက်ပြစ်ချင်တာအဲ့ဒီဆုံးပြူဆိုတဲ့ကောင်နဲ့လေပပတ်တက်တက်ဆုတ်ဆက်ရှက်ရှက်နေသမီးပေါ်မှာတော့အဲ့လိုမျိုးလဲဆဲဆဲမဆက်ဆံပါဘူးငါဘဝမောကြက်လာတော့ငါအုံနောက်တွေကိုအရက်ခွက်တွေကိုငါထည့်ပလိုက်တယ်ငါလောက်တာဘသူ့မှာမထိခိုက်ပါဘူးအဲ့ဒီဆုံးပြူကြောင့်နေ့ကိုလည်းပွဲရပြီးတော့အခုဟိုတယ်မှာမန်နေဂျာဖြစ်နေရလေမင်းပညာတတ်တယောက်ဖြစ်တော့ကိုရှော့မဘဝခီးလာကိုကရီမန်းချက်ကြီးကြီးနဲ့မင်းရွေးချယ်လို့ရတာပေါ့အမေတိုင်းပြင်မင်းမန်းရှာရဲ့ပစံအမေကမသုံးရပါဘူးကွယ်အမေသုံးပါကျွန်တော်ရှာရဲ့ပစံတက်တယ်အမေသုံးဖို့ပဲအချစ်တိုင်းပြင်ကျုပ်ချက်တော့ဒီလိုလည်းရောမိအောင်ကျုပ်ချက်သေးပြီးတော့ပြင်တော့နေနော်ဟိုနောက်ဒီလိုဖြစ်စေရပါတော့တော့ဒီလိုမဖြစ်စေရပါဘူးဆိုတော့စကားကိုကြားဖို့တော့အဲ့နင်းမြန်မာဝင်းနဲ့ရောက်တဲ့အခါကျရင်ငါနဲ့ဝင်းနဲ့လည်းဆောင်ပေးမယ်ရတော့နင်းတကယ်ကြောက်ရအောင်မို့လားတကယ်တကယ်သူ့နားလေအောင်ငါရှင်းပြမယ်မိမတယောက်ရဲ့ထိခိုက်နစ်နာမှုမင်းအဲ့လိုလက်လူရှုလို့မရဘူးတထေးသမီးကိုယူပါငါတော့ငါတို့အမေကကောင်းကောင်းမွန်မွန်နေရမှာလေကွာအထက်လာရင်မင်းကောင်လေးလက်ညောင်းစရာမပြုတ်ဘူးငါခေါင်းငါရိုက်ခွဲပြီးတော့မင်းခေါင်းကရိုက်ခွဲပြင်မယ်မင်းညမကွာသူ့ဤစားအဲ့လိုလုပ်ရင်မင်းဘယ်လိုခံစားရမလဲတယောက်နဲ့တယောက်စိတ်ချင်းတီးဖို့စိတ်ချင်းမီးဖို့ပဲလို့ All rest my dear အဲ့တော့နေငါချစ်တာဟာပြည်ရေးချာဘူးနဲ့ဘလို့ဖြစ်နေရလဲမသာလိုက်တာဟာဝဲဆိုတာလင်းတယောက်တယောက်မယားနှစ်ယောက်ကပေါင်းနေတာကိုပြောတာနင်တို့သာစိတ်တက်အောင်တန်းကြလို့သူများအကြောင်းကိုတပုတ်လွန်လင်းပြောတာပြစ်မှလည်းဘာဖြစ်လဲဟဲ့မဆုနောက်ပြောရပြောကြည့်အသက်ချင်းလိုက်ပြင်မသိလားရုံအောင်ပြောတဲ့လူကလည်းပြောတယ်အယုံလွယ်တဲ့လူကလည်းလွယ်တယ်အဲ့ဒါကြောင့်လေလောကကြီးမှာဟမ်တရားပြက်ပြီးတော့သီလကြောင်တွေများပြီးဒုက္ခရောက်နေတယ်မင်းတို့တွေကလည်းလေဘေးတစိမ့်ဝမ်းတောင်လို့မောင်နှမအချင်းချင်းစိတ်ဝမ်းကွဲနေလိုက်ကြသူနဲ့ကျွန်တော်အတူလုံးနေဆိုတာကိုမိအရင်စုံစမ်းပြီးပါမိသားကိုအပြစ်ပြောတဲ့နေပြီငါလက်ထဲကင်ဆွဲရဲမိအိမ်ကလေးရောင်ဟာတောက်ပါလေအားလုံးကိုငါဟာလမ်းပြအဖြစ်သွားလို့ရပုံခဲ့ပြီပြန်မောင်ပါရဲဆိုရဲသူတော်ကြမှာရင်တွေခုံငါမော့ထွက်သက်ဝင်သက်များပြင်းလို့တော့မိအိမ်ဟာငိမ့်ငယ်တယ်မိရဲ့ကောင်ကိုလေမိရဲ့လမ်းညောင်းပန်ပေါ်ရောင်းတက်မပေးချင်တဲ့အခုတော့ညီရဲ့အကောင်ကညီရဲ့အထိတ်မကောင်းမှုကြောင့်လမ်းညောင်းအမှန်ပေါ်ရောက်သွားပြီပေါ့လူဆိုတာကိုကိုကိုချစ်တတ်တဲ့အတ္တလေးတော့ရှိတင်တာပေါ့အခုတော့နေရတကသူပဲအနစ်နာခံမယ်ဆိုတာကြီးပဲအဖြစ်မှန်မသိတော့အဝန်းကြီးမှသူပဲနာမယ်ဆိုထွက်တာအဲ့တော့ကျမမခံနိုင်လို့လို့ပါလ
ူစိတ်မရှိတဲ့ငါ့ကိုတွန်းနေဘဝတစ်ခုလုံးပိတ်ဆက်လိုက်တယ်ပေါ့ဟုတ်လားဟုတ်ပါဦးမြင်လို့ရယ်ဘုံနဲ့ဟောသူတော်ကောင်းကြီးပါအမဘဝရဲ့အရှင်နဲ့တိတ်ခေါင်းငယ်ကွယ်စားနာတဲ့အနေနဲ့ကလေးဖေးနာမယ်ခံပြီးရုံတက်တက်ပါဘီမတီရမခါအနည်းကရှင်နိုင်မစကွာသမီးချစ်ွာသမီးတို့ထားသားပြီအမေမချောကနင့်အကိုရဲ့တားကိုမွေးပြီတဲ့နင့်ကိုမကွာနိုင်တော့ဘူးဆိုရင်နင်ဘလို့လုပ်မယ်ပြော तू ကတော့သူများစားသမီးကိုမိသားဘက်သားပြီးတောင်းရရင်လို့လားလဲကွဲသွားလို့မြဲရေမကြတာဘသူရှိတလဲပြောအော်ဆောက်တော့ဆောက်ဘလို့ပါဟဲ့မိချောဘလို့ဖြစ်နေတာလဲဆက်ဆက်ထိမထားလုံးပြူတယောက်ရဲ့ဘဝကိုကျွန်တော်ကတမင်ရွေးချယ်ခဲ့တာမဟုတ်ပါဘူး။ကံကြမ္မာအညှိုးနဲ့ပစ်ချခဲ့တာပါ။ကိုညီငယ်ကဒီဆုံးဖြူဇက်ကားကိုဒီကြည့်ဖို့ပေါ့နော်နမူနာတင်ဆက်ပေးပြီးတဲ့အခါမှာတော့ကျွန်မထပ်ပြီးတော့ဒီဆုံးဖြူကားကိုရိုက်တဲ့ဓာတ်ရိုက်တာဝင်းထွန်းတော့လေ။ तू ကဒီကားနဲ့ပတ်သက်ပြီးတော့ तू ဘလို့ရိုက်ခဲ့တယ်ပေါ့နော်။နောက်ပြီးတော့ဒီကားထဲမှာပါတဲ့တယုတ်ဆောင်တွေရဲ့ तू ကဟိုကာရိုက်တာတွေပေါ့အဲ့ဒါတွေကိုဘလို့ကြိုက်တယ်ဘာညာဆိုတော့ तू ကပြောပြထားတဲ့စကားသံရှိတယ်သီလား။အဲ့ဒီဓာတ်ရိုက်တာဝင်းထွန်းတော့ရဲ့စကားသံကိုလည်းနားဆင်ကြည့်ရှုကြပါအောင်ရှင်။ကယ်မီဆိုတော့ရုပ်ရှင်သမားမှန်လို့ရှိရင်တော့မလို့ချင်းလို့ပြောမှရှိပါဘူး။မလို့ချင်းဘူးပြောနေတယ်ဆိုလို့ရှိရင်ကိုယုံကြည်တာတော့ဒါလင်တာပေါ့နော်။မလို့ခြင်းတော့မရှိပါဘူး။ဘာလို့ဆိုတော့ရွှေရှင်သမားကအကယ်ဒမီကိုမလို့ခြင်းဘူး။အကယ်ဒမီတမမထားဘူးဆိုလို့ရှိရင်လည်းဒါကပြောမယ်ဆိုလို့ရှိရင်တော့မတရားဘူးလို့ပြောမှာပေါ့နော်။ရွှေရှင်သမားကြီးအားလုံးအတွက်ပေးတဲ့ထူးချွန်စုပါ။ဒီထူးချွန်စုပေါ်မှာရွှေရှင်သမားအားလုံးကတမလို့ထားကြမှာပါ။လိုလဲလိုချင်တာပါပါ။ရိုက်တော့ကတော့လွန်ခဲ့တဲ့2012လောက်ရခဲ့တာပေါ့နော်။ရိုက်တဲ့ချိန်တော့ကိုရိုအကယ်ဒမီရပါစေဆိုတဲ့ရွေးချယ်လည်းမရှိပါဘူး။ကိုရိုလူပညာရအစ်မတ်ဆုံးနဲ့အကောင်းဆုံးဖြစ်အောင်ကိုရိုစူးစမ်းထားပါရတယ်။ကွာကံပေါ်တော့ပေးရောယူလိုက်မှာပေါ့တိတ်တော့မျောလင်းထားအောင်မျောလင်းထားအောင်ဆိုတော့ကို့မှာတခုလေးရှိတာဗာလဲဆိုတော့ကိုကရမ်းမျောလင်းချက်ကြီးမားဆိုမျောလင်းခဲ့ပြီလို့မရခဲ့လို့ရှင်ရမ်း depression ဝင်တတ်တယ်အဲဒါကြောင့်ကြီးမားကြီးတော့မျောလင်းထားပါဘူးဒီတော့2012တုန်းကရင်မခုန်ဘူးဆိုပေမဲ့ academy နီးလာတဲ့ချိန်မှာတော့ထီထိုးထားတဲ့လူတွေကတော့ဒီပေါက်ချင်တာပေါ့နောက်ဘက်ဆုံးယူဇက်ကားနဲ့ပတ်သက်ပြီးတော့နိဒီဒါရိုက်တာရဲ့စကားသံပြီးတော့ဒီကားနဲ့ပတ်သက်ပြီးတော့ဝေဖန်ထားတဲ့ပြိသက်အတန်တွေရောရှိလားမသိဘူးရှင်ဟုတ်ကဲ့ပြိသက်တွေကိုကျွန်တော်မေးတာရှိပါတယ်ဒီကားနဲ့ပတ်သက်ပြီးပြိသက်တွေရဲ့ဒီအကယ်ဒမီရေခုံတဲ့စကားပေါ့နော်သူတို့ဘလို့ဒီကားကိုတည်ရှိပြီးတော့ဘလို့မျိုးခံစားရလဲသူအမြင်နေနောက်အကယ်ဒမီရေခုံတဲ့ရောလဲကျွန်တော်မေးတာရှိပါတယ်အားလေးကိုကျွန်တော်ဆက်ပြီးတော့ဖွင့်ပြလိုက်အောင်နော်ဟုတ်ကဲ့ပါရှင်အဲဒီဆုံးယူဇက်ကားမှာတော့နေတို့တွတ်ဆောင်လာတာအရင်ကောင်းပါတယ်သူကြားရဇက်ရုံမှာပမာဏနဲ့သူတွတ်ဆောင်ထားပါတယ်ဒီနေ့ကယ်ဒမီရောကျွန်တော်အနေနဲ့နေလို့ရမယ်လို့ထင်ပါတယ်ဒီကမှာခန်းသိရစနာရန်ကောင်းပါလေအမျိုးသမီးဇက်ဆောင်သူရမယ်လို့လည်းဒီကမှာထင်ပါတယ်ဟုတ်ကဲ့အမကျွန်တော်တို့ဒီဒါရိုက်တာလည်းပြီးသွားပြီပရိသတ်တွေလည်းပြီးသွားပြီဆိုတော့နောက်တစ်ခုကတော့ထူးခြားတာဒီနှစ်မှာဒီကျွန်တော်မြန်မာ event ပတ်မှာဒီစီယုံနေနေပေါ့နော်ရုပ်ရှင်စီယုံနေပထမဆုံးလုပ်တယ်အဲ့တော့ဒီစီယုံရဲ့ပြင်ဆင်မှုတွေလည်းကျွန်တော်เนาะဒီမှာဂျားထဲမှာလည်းပြပြီးသွားပြီအဲ့တော့ဒီပွဲမှာ performance လုပ်မယ်ဒီကလေးတွေပေါ့เนาะမနေ့ကတော့ကျွန်တော်တို့ဒီ data ဟောပေါ့เนาะ season 2ကိုပေါက်ခဲ့စကားတန်ကိုတင်ဆက်ပေးပြီးပါဟုတ်ကဲ့ဟုတ်ကဲ့အခုတော့ကျွန်တော်တို့ဒီအဲ့ performance မှာပါပြီးတော့ကပြဖြော်ပြမယ်ဒီကလေးတွေရဲ့ဒီ interview စကားတန်တွေလည်းเนาะကျွန်တော်ဆက်ပြီးတော့တင်ဆက်ပေးဦးမှာပါကိုကြီးငယ်အဲ့ဒီ तू ကရွေးထားတဲ့ကလေးငယ်တွေကပေါ့နော်ဒီရုပ်ရှင်လောကက director တွေနောက်ပြီးတော့တယုတ်ဆောင်ရဲ့မင်းသားမင်းသမီးတွေရဲ့တာသမီးတွေပေါ့နော်ဥမာဆိုကြော်ရဲအောင်ရဲ့
ตาเนี่ยตะมีเนี่ยปาเร่นาวပြီးတော့ဟာသားတေဥဆောင်မောစီရဲ့ตาပါတယ်နောက်လင်းစာနီဇော်ရဲ့တမီပါတယ်နောက်ပြီးတော့ဇင်ဟောင်မောင်မောင်နဲ့မေတန်လူတို့ရဲ့ตาပါတယ်ပေါ့เนาะပိဋကတင်နဲ့စိမ့်နဲ့ပုံကိုလည်းမဟုတ်ဘူးပေါ့เนาะဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲ့တော့အဲ့ကလေးတွေကနေသူတို့ကဒီတချင်းမှာပေါ့เนาะဒီခစ်လေးကြီးရှိရဲ့ဒီခစ်လေးကြီးမှာသူတို့ကခစ်အလိုက်ခစ်အလိုက်အတွဲလေးတွေနဲ့သူတို့ကတီဆူဝါမယ်အဲ့မှာဆိုရင် performance တွေပေါ့ကိုနေငယ်ကုနာပြောတဲ့လို performance တွေပါမယ်နောက်ပြီးတော့ဒီမှာကပြဖြောပြတဲ့တချင်းတိုင်နေတာကြီးပေါ့เนาะနောက်ပြီးတော့သူတို့ဒီမှာဘာကြောင့်ကပြဖြောပြဖြစ်တယ်ပြီးတဲ့ခါကျတော့သူတို့ဒီမှာသချင်းတိုက်နေရခါသူတို့ကခံစားမှုတွေပေါ့เนาะအဲ့ဒါတို့တင်ဆက်ပေးနိုင်ကြအောင်เนาะဟုတ်ကဲ့ပါရှင်ဟောကျွန်တော်နာမည်ကထူးမြတ်ကျော်ရောင်ဖြစ်ပါတယ်ဟိုဟာကျွန်တော်ကအခုကျော်ရောင်ရဲ့ဒါအကြီးပေါ့เนาะအခုဒီဟိုဟာအကယ်ဒမီဘေးပွဲလာမယ့်အကယ်ဒမီဘေးပွဲမှာကျွန်တော်တို့ရဲ့ဒီဟိုဟာကျယ်လင်းနဲ့မိုးကောင်းငင်ဆိုတဲ့သချင်းနဲ့ကျွန်တော်တို့နှစ်ယောက်ကဒီဟိုဟာတရုတ်ဖို့တရုတ်ဖို့ပေါ့နော်အမှဟိုပါပြီးတော့ပါဝင်ကူညီပေးဖြစ်ပါတယ်အာကျွန်တော်တို့နှစ်ယောက်ကဒီဟိုဗရမညာခေရတုခေမှာအခုလက်ရှိခေပေါ့နော်အမှဟိုဟာဘယ်လိုပြောရမလဲဒီဦးလူမင်းတို့ရဲ့ဒီဟိုဟာရွေးချယ်ပြီးတော့ပေါ့နော်ကိုယ်နဲ့လိုက်ဖတ်မဲ့ဟာလေးတွေရွေးချယ်ပြီးတော့အဲ့လိုမျိုးခေါ်ပြီးတော့ပါဝင်ဖြစ်တာဖြစ်ပါတယ်သမီးမေနာမည်ကတော့လင်းစာနီဆိုပါသမီးနာမည်ကတော့မြူလင်းကိုကိုပါအော်ခုနကကိုပြောသွားလို့ပါပဲဒီနေ့ကမြူလင်းတို့တိုက်တာဒီဟာနဲ့ဆိုဒုတိယမြောက်နေပါဟုတ်ကဲ့အရင်ကရင်ခေါ်ပါဒါမဲ့အဲ့လိုမျိုးသမီးနဲ့ရွယ်သူတွေလည်းရှိနေရဲ့အတော့နည်းနည်းတော့အလိုပြောရမယ်အဆင်ပြေပါဟုတ်ကဲ့အဲ့တော့ကျွန်တော်နာမည်မင်းနာမည်ပါပါကျွန်တော်ဖေနာမည်ကတော့ဦးစရမမောင်နဲ့ကျွန်တော်မိကတော့ဒေါ်မီတန်းဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်စနီဝင်းထန်တို့မှာစနီဖေက director ဝင်းထန်တို့အမေကဒေါက်တာသစ်မြဆိုင်ပါရှင်ကျွန်တော်တို့နေရာကတော့စိန်ခေကပေါ့စနီတို့စိန်ရတုကိုကိုစားပြပါပေါ့နော်စိန်ရတုခေကဆိုလို့ရှိရင်ကျော်သူတင်နီလာဝင်းပြီးတော့မင်းမွေးပေါ့နော်မမမြင့်အောင်တို့ခေကပုံစံမျိုးကိုစားပြပြီးတော့ဒီသချင်းမှာတရုတ်ဖော်ပုံစံမျိုးပေါ့ဟုတ်academy name မှာကျွန်တော်တို့တချင်းဆိုတဲ့အချိန်မှာအမားလက်ရှိရဲ့ခွင့်လုပ်ပေးပါပြီးရင်ကျွန်တော်တို့လည်းနည်းနည်းအားပေးပါစနီကတော့ဒီနုပညာတိုင်းဝိုင်းနေရာမဟုတ်တဲ့အတွက်စနီအဖေ director ဝန်ထမ်းတော်အများကြီးအားပေးပါရှင့်ဟုတ်ကျွန်တော်တို့နေရာကိုလည်းအကောင်းဆုံးနဲ့ကြိုးစားပါပါခင်ဗျာအားလုံးမင်္ဂလာပါကျွန်တော်နာမည်ဆုရှပါခင်ဗျာကျွန်တော်ရဲ့ဘေးကတေးဥဆောင်ဦးအောင်ဆိုပါဟုတ်ပါအမိနာမည်ကမှုန်းတာပါအဖေကဥကျော်ရအောင်ပါအခုဒီလိုပွဲမျိုးမှာဟိုကိုရဲ့လေးစားကြရတဲ့စီနီယာရဲ့ဟိုသူ့တာသမီးရဲ့ဟိုတရုတ်ဆောင်ရတဲ့အတွက်လှုပ်တူလှုပ်ခွင့်ရတဲ့အကယ်ဒမီပွဲမှာကျွန်တော်စိတ်ထဲမှာပေါ့နော်အတိုင်းမသိဝမ်းသာမိပါတယ်ပျော်ရွှင်မိပါတယ်ဟုတ်ဒီလိုမျိုးလေးချင်းကလည်းအော်အခက်ခဲဆိုတော့ဟိုအလုပ်တိုင်းနေရာတိုင်းမှာရှိရပဲဒါပေမဲ့ကိုယ့်ရဲ့ဟိုအမအမမောင်နှမရဲ့နေကိုသူလေးချင်းကတော့တေးဥဆောင်ကတော့တော့ပျော်ပါတယ်ဗျဟုတ်ပါဗျာဟုတ်ပါဟုတ်ပါဟုတ်ဒီလိုပဲပေါ့ဟုတ်ကဲ့ပါဟိုကျွန်တော်နေရာကကြာတော့ဟိုရွှေခဲပေါ့နော်ရွှေခဲကိုကိုစားပြုပြီးတော့ဥဝင်းစတိုင်ပေါ့နော်အဲ့လိုမျိုးကျွန်တော်ကစုံတော့အဲ့လိုမျိုးပုံစံနဲ့ကျွန်တော်တေးဥဆောင်အောင်ပါပါဟုတ်ပွဲကြရင်လည်းအားပေးကြပါဦးလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့မင်္ဂလာပါခင်ဗျာဟိုကျွန်တော်ကတော့ထိုက်ဆန်မော့ဖြစ်ပါတယ်ကျွန်တော်ရဲ့အဖေကတော့ပြီးခဲ့တဲ့နှစ်ကပဲကွဲရောင်းသွားတဲ့ YouTube Channel ဗီဒီယိုတိုးဆောင်ဟာတာရမီယာရှင်ဦးမော့ဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီနှစ် Academy ပွဲမှာကျယ်စင်လင်းနဲ့မူကောင်းကင်ဆိုတဲ့ဟိုတချင်းဖြော်ရမှုခံရမှာပေါ့ဟိုမက်ခန့်လေးသမီးဖြစ်တဲ့မက်ထိတ်ထားဦးလေးနဲ့ဒူတွဲပြီးတော့ငွေရတုခစ်ပေါ့ဟိုပြောမှဆိုလို့ရှင်တော့ဟိုပူအောင်တဲ့နေရာနေပြီးတော့ဝင်ပြီးတော့ဖြော်ပြီးပြရမှာဖြစ်ပါတယ်အဲဒီနေ့ရဟာဆေကတော့ပထမနေ့နဲ့ဆက်လို့ရှင်အများကြီးတိုးတက်မှုတော့ရှိပါတယ်ခင်ဗျာအခုလိုမျိုး Academy ပွဲမှာဖခင်ဦးမော်ဆေသားတယောက်အနေနဲ့ဝေရောက်ခုလိုဖြောပြမှုရတဲ့အတွက်အဖေတို့လည်းအရန်ကုန်ယူပါတယ်ကျွန်တော်အရန်လည်းဝမ်းသာပါတယ်ခင်ဗျာပြီးတော့ပွဲကြလို့ရှင်ပြည်သက်ကြီးကိုလည်းအကောင်းဆုံးဖြောပြပေးနိုင်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်ခင်ဗျာ DVB ကအားပေးနေတဲ့ပြည်သက်ကြီးများအားလုံးကိုပဲကျေးဇူးအများကြီးတင်ပါတယ်ပြီးတော့ Academy ပွဲကြလို့ရှင်ကျွန်တော်ရဲ့ဖြောပြမှုကြိုးစားမှုလေးတွေကိုပြည်သက်ကြီးအနေနဲ့အားပေးပါအောင်လို့ရှင်ကျွန်တော်အဖေကိုလည်းအမြဲသတိရစေချင်ပါအမြဲသတိရပါလို့ကျွန်တော်ပြောချင်ပါတယ်
โอเคခုဆိုလို့ရှိရင်နေဟိုဒီနေ့ဆိုလို့ရှိရင် Academy ပေးပွဲอ่ะဆိုလို့ရှိရင်ねဒီနေ့เนี่ยစတွက်ကြည့်လို့ရှိရင်တိတ်ရက်မလို့တော့ဘူးဗောနော်ကျင်းပါတော့มาအဲ့တော့ Academy ပေးပွဲနေ့အစီအစဉ်ကိုနောက်နေ့ဒီမှာဘယ်လိုအစီအစဉ်နဲ့တင်ဆက်ပေးအောင်မယ်နောက်တော့ဒီ Academy 2 season ကိုဘယ်နေ့ထိတင်ဆက်ပေးမယ်ဆိုတာနဲ့ကိုကြီးငယ်ပြောပြပေးပါအောင်ရှင်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကဒီ21ရက်နေ့ညနေเนาะဒီဒီဇင်ဘာ21ရက်နေ့စပြီးတော့ကျွန်တော် Academy 2 season ဆိုပြီးကျွန်တော်တို့ရှိရနေဒီ DVB ပရိသတ်ကြီးကိုကြည့်အောင်ဗောနော်ကျွန်တော်တို့နောက်လျှောက်ပြနေပါတယ်အဲ့တော့28ရက်နေ့ဒီပေါ့နော်28ရက်နေ့ရောနောက်ဆုံးဒီ Academy စူပွေးပွဲကျင်းပမယ့်နေ့ကိုလည်းကျွန်တော်တို့ဒီအထူးစီစဉ်နေနဲ့ကျွန်တော်တို့ဒီနော်ဒီအချိန်အကြာကြီးပြတော့မှာပေါ့အဲ့တော့ခုဒီနေ့ဆိုရင်ကျွန်တော်တို့၄ကမြောက်ပေါ့နော် Academy ရွေးချယ်ရေးဖွဲ့ရွေးထားတဲ့ဒီနေ့ဆိုဆုံးပြီးပေါ့နော်ဆုံးပြီးရုပ်ရှင်ကားကိုလည်းကျွန်တော်ပြပြီးဖြစ်ပါတယ်အဲ့တော့နောက်ရက်တွေကိုလည်းကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ဒီရုပ်မြင်သံကြားလေးဆက်လက်ပြတာတော့ဖြစ်ပါတယ်အဲ့ဒါကိုလည်းပရိသတ်တွေနဲ့ထပ်ပြီးတော့ထပ်မံပြီးတော့ကြည့်ရှုအားပေးပါအောင်လို့ကျွန်တော်တို့ပြောကြားနေတယ်ပဲဒီအစီအစဉ်လေးကိုဒီမှာပဲကျွန်တော်ရန်နာလဲကြအောင်မညံ့မတဲ့ဟုတ်ကဲ့ပါရှင်အားလုံးကျေးဇူးတင်ပါတယ်ရှင်ရှိပါတယ်ဟုတ်ကဲ့ပါ